Hello, hello man. Channel channel လေးကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြောပြပေးမယ့်အကြောင်းအရာကတော့ကျွန်တော်တို့ရဲ့ video မျက်နှာဖုံးကို10 minute တစ်ခုကိုအလွယ်ကူဆုံးပြုလုပ်နည်းကိုကျွန်တော်ပြောပြပေးခြင်းပါတယ်ကျွန်တော်အသုံးပြုမဲ့ application လေးကတော့ PicsArt ဆိုတဲ့ application လေးလည်းဖြစ်ပါတယ်ဆိုတော့ကျွန်တော်တို့စလိုက်ကြရအောင်ပထမဆုံးအနေနဲ့ဒီအောက်ဆုံးအပေါင်းခလုတ်လေးကိုနှိပ်ပေးပါနှိပ်ပေးပြီးလို့ရှိရင်အောက်ကိုဆွဲလိုက်ရင် big canvas ဆိုတဲ့ဟာလေးကိုတစ်ချက်ရွေးပေးပါပြီးရင်1920 1080 16အချို့6ကိုရွေးပေးပါဒါလေးပါပြီးရင်ဒီမှာအဖြူရွေးလို့ရတယ်အနက်ရွေးလို့ရတယ်တကယ်ချင်းတို့ကြိုက်တဲ့ရွေးလိုက်ပါsorry ကျွန်တော်ကအဖြူပဲရွေးလိုက်ပါမယ်ပြီးရင်ဒီညာဘက်ကမြားလေးကိုနှိပ်ပေးပါโอเคပြီးရင်အဲ့ဒီညာဘက်ကမြားလေးကိုပဲနှိပ်လိုက်ရင်အောက်မှာ edit image ဆိုတာပေါ်လာပါလိမ့်မယ်အဲ့ဒါကိုနှိပ်ပေးပါโอเคဒါဆိုလို့ရှိရင်တူမှာထည့်လို့ရတဲ့အဖက်တွေပါတယ်အကုန်လုံးထည့်ပေးလို့ရပါပြီဆိုတော့ကျွန်တော်တို့10 minute ဆိုတာကစောက်တော့ရဲ့မျက်နှာဖုံးနဲ့တူပါတယ်ကိုယ်စောက်ထဲမှာပါတဲ့အကြောင်းအရာတွေကိုမျက်နှာဖုံးမှာလူစိတ်ဝင်စားအောင်ပုံတွေနဲ့ပကြီးတွေနဲ့အဲ့လိုရေးပြီးကမှခေါင်းစဉ်တက်ပြီးတော့စိတ်ဝင်စားအောင်လုပ်ရတဲ့အရာတစ်ခုလိုပါပဲခုလဲအဲ့လိုလုပ်လိုက်ကြရအောင် app photo ဆိုတာကိုတစ်ချက်နှိပ်လိုက်ပါအဲ့မှာကိုယ်မှာရိုက်ပြီးသားဗီဒီယိုရိုက်ပြီးသားဖိုတိုရှိရင်မရှိရင်လည်းအင်တာနက်ကနေရှားရတဲ့ပုံကိုရွေးလိုက်ပါကျွန်တော်ကတော့ဒီပုံလေးကိုရွေးထားပါတယ် gentleman တယောက်တင်ခင်းပေါ့နော် something တစ်ခုခုကိုတွေးနေတဲ့ဟာလေးကိုကျွန်တော်လုပ်လိုက်ပါတယ်ရွေးလိုက်ပါတယ်ပြီးရင်ကျွန်တော်တို့ညာဘက်တော့ကအမှန်ကြီးလေးကိုနှိပ်လိုက်ပါမယ်ပြီးရင်ကျွန်တော်တို့အခုဗီဒီယိုကဘာအကြောင်းအရာကိုပြောမှလဲကျွန်တော်ဆိုလို့ရှိရင်ဒီ10 minute တစ်ခုပြုလုပ်တဲ့အကြောင်းအရာကိုပြောမှဖြစ်တဲ့အတွက်ကျွန်တော်တက်ဆိုတဲ့အောင်နှိပ်လိုက်မယ်နှိပ်ပြီးတော့ PicsArt သုံးပြုပြီး10 minute တစ်ခုအလွယ်ကူဆုံးပြုလုပ်ခြင်းโอเคအဲ့လိုလေးပြီးသွားရင်ဒီညာဘက်ကမြားလေးကိုနှိပ်မယ်ပြီးရင်ဒီမှာအယောင်ပြောင်းလို့ရတယ်အောက်မှာကာလာဆိုတာကိုတစ်ချက်နှိပ်ပေးပါဒီမှာကိုကြိုက်တဲ့အယောင်ထားလို့ရပါတယ်အယောင်ပြောင်းပြီးလို့ရှိရင်ဒီ AA ဖောင်းဆိုတာကိုတစ်ချက်နှိပ်ပြီးတော့ဖောင်းနေကြိုက်တဲ့ဟာရွေးပေးလို့ရပါတယ်အများကြီးပါဒီမှာကြိုက်တာရွေးလို့ရပါတယ်ကျွန်တော်ကတော့ပထမဆုံးဖောင်းလေးကိုရွေးလိုက်ပါမယ်ပြီးရင်ဒီကောင်ကိုအတိုးရှော့လုပ်ပေးလို့ရတယ်အဆောင်ထားလို့ရတယ်ကြိုက်လို့လုပ်လို့ရပါတယ်โอเค sorry စောင်းနေတယ်နော်စောင်းနေတယ်โอเคဒါဆိုလို့ရှိရင်တက်သွားပြီဟာဒါဆိုရပြီပေါ့နော်အဲ့တော့ဒီမှာဒီ stroke ဆိုတာကိုတစ်ချက်နှိပ်ပြီးတော့ကိုအနားလေးတွေကိုလို့ရတယ်ပေါ့နော်ဘယ်ဟာလေးနဲ့တင်တော်မလဲတစ်ချက်ကြည့်ပြီးတော့ဒီပါလားမိစိတ်ကြိုက်ရောင်လေးကိုထားလို့ရပါတယ်โอเคကျွန်တော်ဒါလေးကိုထားလိုက်ပါပြီဒီမှာအတိုးရှော့လုပ်လို့ရပါတယ်ဒီမှာအစိမ်းနဲ့အပြာနဲ့ဖြောအရောင်လေးကိုထားလိုက်ပါပြီပြီးရင်မှန်ကြီးနှိပ်မယ်ပြီးရင်အောက်ကကိုယ့်ရဲ့ channel နာမည်ထည့်လို့ရပါတယ်နောက်ဆိုလို့ရှိရင်MMA
CHANNEN နဲ့ထားလိုက်ပါမယ်ပြင်တို့ကိုလည်းဖောင်ရွေးပေးမယ် sorry အေးဖောက်ဒီဘက်ပြန်ရောက်ဖောင်ရွေးပေးမယ်သူကိုလည်းပြီးရင်ကာလာထားမယ်ကာလာကတစ်ခုခုပေါ့နော် something နီအောင်လေးထားလိုက်ပါပြီနီအောင်လေးအဲ့လိုထားလို့ရပါတယ်ဒီကိုကြတော့ဒီအောက်ကထားလိုက်မယ် okay အဲ့ဆိုလို့ရှိရင်စေးလိုက်ပါကိုယ်သဘောကျပြီဆိုလို့ရှိရင်အမှန်ချင်းနေမယ်ပြီးရင်ဒီမှာမြားလေး outside နေတဲ့ဟာလေးကိုတစ်ချက်နှိပ်လိုက်ရင် save to your photo clarity အသုံးပြုလို့ရပါပြီဒါကတော့ကျွန်တော် template တစ်ခုကို PicsArt application လေးအသုံးပြုပြီးလွယ်ကူဆုံးပြုလုပ်ခြင်းကိုကျွန်တော်ပြပေးသွားတာပါနောက်ဗီဒီယိုမှာပြန်လည်တွေ့ကြမယ် see you bye bye